ခုတစ်ပတ်တင်ဆက်ပေးမယ့်ခန္ဓာဝင်ပညာရှင်ကြီးကတော့တော်တာရှင်တို့တည်ဘူးကြဝကြတဲ့အမှုပညာရှင်ကြီးပဲဖြစ်ပါတယ်။ဆိုင်းလောကမှာဂီတသုတေသီတအူးလို့အသိအမှတ်ပြုခံထားရတဲ့ပုဂ္ဂိုလ်ဆိုရင်လည်းမမပါဘူးရှင်။သူကတော့ဇုံတို့မြန်မာလူမျိုးတွေကရွာသားလို့တင်စားခေါ်ကြတဲ့ဆိုင်းဆရာကြီးစိန်ဘိုတင်ပဲဖြစ်ပါတယ်ရှင်။ဆရာစိန်ဘိုတင်ကကျိုင်းလက်မျိုးစာတီဖြစ်ပါတယ်။ဆရာကိုမြန်မာတက်ဂရစ်1300ပြည့်နှစ်တော်တလင်းလာဇတ်ရှိရဲ့ဇာတာပရီနေ့1938ခုနှစ်စက်တင်ဘာလ1ရက်နေ့မှာမွေးဖွားခဲ့ပါတယ်။ဆရာအဖေကဦးအောင်ဖေဖြစ်ပြီးဆိုင်းဆရာကြီးပိုကေအောင်လို့သိကြပါတယ်။ဆရာဖခင်ကလည်းဆိုင်းဆရာဆက်ဆရာမျိုးရိုးပဲဖြစ်ပါရဲ့ရှင့်။မိခင်ကတော့ထော်တန်းရင်ဖြစ်ပြီးကုံသင်မျိုးရိုးပါ။ဖခင်ဖြစ်တဲ့ပိုကေအောင်နာမည်ကိုအစွဲပြုပြီးဆရာစိန်ဘိုတင်ကိုတော့မောင်ဘိုတင်လို့နာမည်ပေးလိုက်ပါတယ်။ဆရာဟာမွေးချင်း73ယောက်ထဲမှာတထမမြောက်သားဖြစ်ပါတယ်။ဆရာ3နှစ်သားအရွယ်မှာဆရာအကိုတယောက်နဲ့ညီတယောက်ဆုံးမသွားခဲ့ပါတယ်။ဆရာစိန်ဘိုတင်တို့မျိုးရိုးမှန်မုံကိုပြောရမယ်ဆိုရင်မင်းသားကြီးဦးစိန်ကရုံးကလည်းဆရာအဖိုးရဲ့အကိုဖြစ်ပါတယ်။ဆရာအဖိုးကတော့ဆိုင်းဆရာကြီးဆရာသက်ဖြစ်ပါရဲ့ရှင်။ဆရာ9နှစ်သားအရွယ်မှာမိသားစုအားလုံးကျိုင်းလက်ကနေရန်ကုန်ကိုပြောင်းရွှေ့လာခဲ့ကြပါတယ်။ဒါပေမဲ့ရန်ကုန်မှာလည်းအခြေအနေမအေးချမ်းလို့တွန်တေးမြို့တစ်ဖက်ကန်းကစည်းပြူကုန်းကြီးရွာမှာမောင်ညွန်းလို့ခေါ်တဲ့ရုပ်သိမ်းမင်းသားကြီးဟမ်ဘာဂါကိုအကြောင်းပြုပြီးတော့နှစ်နှစ်လောက်နေထိုင်ခဲ့ပါတယ်။ဆရာ9နှစ်သားအရွယ်မှာတော့ရန်ကုန်မြို့ချင်းချောင်းခြံလန်းအခုအခေါ်ကတော့ပန်းလိုင်အင်ယာပေါ့နော်။ချင်းမြင့်နိုင်မှာမိသားစုအားလုံးပြောင်းရွှေ့နေထိုင်ခဲ့ကြပါတယ်။အဲ့ဒီအချိန်မှာဆရာအကိုကြီးဖြစ်တဲ့ဒုတိယမြောက်သားကြီးဦးခင်ထွန်းကစိန်ခင်ထွန်းနာမည်နဲ့ဆိုင်းလောကမှာနာမည်ရနေသလိုစထုတ်ထားမြောက်သားဖြစ်တဲ့အကိုဦးစိန်ခင်လေးကလည်းဒုံမင်းစိန်ခင်လေးအမည်ရနေပြီးတော့မိသားစုကိုဆိုင်းပညာနဲ့အလုပ်အကျွေးပြုနေခဲ့ပါရဲ့ရှင်ဆရာစိန်ဘိုတင်ဆိုင်းပညာကိုဝါသနာပါစိတ်ဝင်စားလာတာကိုဖခင်ကသဘောတူခဲ့ပေမဲ့မိခင်ဖြစ်သူနဲ့တတရသားကြီးဖြစ်တဲ့ဥခင်အီတို့ကဆိုင်းပညာရှင်ဆိုတာအောက်ကြတယ်ဆိုပြီးဟန့်တာခဲ့ကြပါတယ်။ဆရာအသက်9နှစ်သားအရွယ်မှာကျောင်းဆနေခဲ့ပါတယ်။အဲ့ဒီအချိန်မှာဆရာဟာတန်ပတ်တလားနဲ့မက်ဒလင်ကိုကောင်းကောင်းကြီးကိုတီးခတ်နိုင်နေပါပြီ။ဖခင်ဖြစ်သူကတော့အချိန်ရရင်ရသလိုဆိုင်းပညာတွေကိုသင်ကြားပေးပါတယ်။သူ့အပေါင်းအသင်းတွေဖြစ်တဲ့နှင်းဆရာကြီးဦးစိုးမောင်ဆိုင်းဆရာကြီးဖိုကေဆိုင်တို့စီမှာဆရာစိန်ဘိုတင်ကိုအနံပေးခဲ့ပါတယ်ရှင်။ဆရာဟာဂီတဝါဒနာကြီးသူဖြစ်တဲ့အတွက်အဲ့ဒီအချိန်ကလေးကပတ်တလားကိုကြွန့်ကြွန့်ကျင်ကျင်နှံ့နှံ့ဆက်ဆက်တီးခတ်နိုင်ခဲ့ပြီလေ။ကျောင်းနေတဲ့အချိန်တော့လေစထုထရံမှာစာတင်ပေးတဲ့ဆရာဦးစိန်အောင်ကဆရာဝါဒနာကိုအားပေးရင်းနဲ့ဆရာထံကနေဝါပတ်တလားတီးပညာသင်ယူခဲ့ပါရှင်။ပြီးတော့ဆရာစိန်ဘိုတင်မကြေညက်သေးတဲ့ကျောင်းစာတွေကိုလည်းပြန်လည်သင်ပြပေးခဲ့ပြန်ပါတယ်။ဆရာဦးစိန်အောင်ရဲ့ဩဝါဒကြောင့်ကျောင်းကနေစိန်ဘိုတင်တွန်နေသိန်းနန်းလူရှင်တော်ဂျိုးပြူဂီတစာဆိုတောင်းတင်ထီစန္နယာတင်ငွေပကြီးဘာညွန်အငိတ်မင်းသမီးမေမြတ်မောင်စတဲ့အမှုပညာရှင်တွေအပြင်အားကစားသမားတွေပါပေါ်ထွက်လာခဲ့ရပါတယ်။ဆရာစိန်ဘိုတင်ဟာအတန်းပညာကိုစထုတ်ထတဲ့အတီးပဲသင်ယူခဲ့ရပါတယ်။အသက်12နှစ်သားအရွယ်ရောက်တော့အကိုရေတီးတဲ့ဆိုင်မှာဇက်ပုတ်အတွက်လိုက်တီးပေးရင်အကိုရေရဲ့စိုးစုံမှမှုတွေကိုကြံ့ကြံ့ခံရင်းနဲ့စူးစမ်းသင်ယူခဲ့ပါတယ်။ဘလောက်ထိစူးစမ်းခဲ့တယ်လဲဆိုရင်မအိပ်မနေထမင်းမေဟင်းမေစူရာမျိုးအထိပါပဲ။အိတ်တာတော့မှဆိုင်းကျူဆိုင်းကြမှာပဲအိပ်ပြီးသင်ယူခဲ့တာပါ။ဆရာ12နှစ်သားအရွယ်မှာတည်းကအတီးပညာကိုကောင်းကောင်းတက်မြောက်နေခဲ့ပြီလေ။73နှစ်သားအရွယ်ကိုရောက်တော့ကျိုက်လက်သားနမေကျော်စာရေးဆရာဦးသူခရဲ့ဘဝတန်တရာတခြင်းနဲ့နမေရခဲ့ပါတယ်။အဲ့ဒီအချိန်ကဘဝတန်တရားတခြင်းကိုတောနယ်တွေမှာလိုက်ပြီးတိခတ်ပေးနေရတဲ့အချိန်ပေါ့
1958 ခုနှစ်မှာတော့စိုင်လက်မြို့မှာအထူးထင်ရှားကြော်ကြတဲ့ဥရှင်ကြီးပွဲကိုအလဲပိုင်းမှာတီးခဲ့ရပါတယ်။ဆရာဟာငငယ်လေးတည်းကတငယ်ချင်းမိတ်ဆွေတွေနဲ့ပျော့ပျော့ရွှင်ရွှင်နောက်ပြောင်နေတတ်တဲ့သူပါ။မမာနာခုံမောက်ကြွားတာမျိုးလည်းမရှိခဲ့ပါဘူး။အပေါင်းအသင်းကိုလည်းအယုတ်အလက်အမြတ်မရွှေပေါင်းတင်တတ်ပါတယ်။ဆရာစိန်မိုတင့်ဟာဆက်တပင်မှာနှစ်နှစ်ကြာအောင်စိုင်းတီးခဲ့ပြီးတော့စိုင်လက်မြို့မှာ၅နှစ်အထိဖလားစိုင်းတီးခဲ့ပါတယ်။မိုးရသည်စိုင်းနာတဲ့အချိန်တွေမှာတော့ရန်ကုန်ကိုလာပြီးဆရာကြီးဦးရီရှင်ထံမှာကလယ်ရီနက်လေမုတ်တူရီယာပညာကိုသင်ယူခဲ့ပါတယ်ရှင်။ဂီတသင်္ကေတပညာကိုလည်းတခါတည်းသင်ယူခဲ့ပါတယ်။ဆရာဟာအလင်းငါကြော်စွာဆရာကြီးဦးဟန်ပါစီမှာလည်းစိုင်းပညာရတရုံဆရာကြီးကွယ်လွန်တဲ့အချိန်အထိသင်ယူခဲ့ပါတယ်ရှင်။ဆရာကြီးဦးဟန်ပါစီမှာပညာသင်ကြားတဲ့အခါတိုင်းနှဲဆရာဦးစိုးမောင်အဆိုတော်ဦးသိန်းကျွဲမန္တလေးပန်တရာအဆိုနှီးပြဦးဘခိုင်ရှင်ကျေးမှုဌာနအငိမ့်စားတို့ထံမှလည်းအဆိုပညာကိုသင်ယူခဲ့ရပါသေးတယ်။စောင့်အတီးပညာကိုတော့စောင့်တီးအလွန်ကောင်းတဲ့ဆရာကြီးစောင့်ဥပဒန်စီမှလေ့လာသင်ယူခဲ့ပါတယ်။နောက်ထပ်စိုင်းပညာတွေကိုတော့အလင်းငါကျော်စွာဥပမာဆရာကြီးသိန်းဦးစိန်လက်တန်းနဲ့ဆရာကြီးဦးစိန်နဲ့စားတဲ့ဆရာကြီးတွေစီမှသင်ကြားခဲ့ပါသေးတယ်။စန္ဒယပညာကိုတော့အေဝံဦးခင်မောင်စီမှသင်ယူခဲ့ရပါရှင်။ဆရာဟာမြမဆိုင်ဝိုင်းကြီးကိုအများပြည်သူတွေစိတ်ဝင်စားရှိလာဖို့စင်မြင့်မော်ရအောင်ပို့ဆောင်ပေးနိုင်ခဲ့သူလည်းဖြစ်ပါရဲ့ရှင်။အနောက်တိုင်းဂီတပညာနဲ့ဖန်တီးထားတဲ့တန်စင်တွေကိုလည်းမြမတူရီယာပစ္စည်းတွေနဲ့အစားတို့တီးခတ်နိုင်ခဲ့ပါတယ်။ဆရာဟာရုပ်ရှင်နောက်ခံတေးတွေနဲ့ဂီတတန်တွေကိုစိုင်းတန်တွေလွှမ်းသွားအောင်နေရာယူနိုင်အောင်ဦးဆောင်ပေးနိုင်ခဲ့သူတယောက်ပါ။မြမအတန်ရေဒီယိုအတန်လှည့်ဌာနမှာလည်းစိုင်းပညာနဲ့အကူအညီတွေပေးခဲ့ပါသေးတယ်။မြမအတန်နဲ့မြမရုံမြင့်တန်ကြားအစီအစဉ်ဒီမှာအဖွင့်အပိတ်တီလုံးတီခွက်တီနဲ့မြမစံတော်ချင်းတီလုံးဟာဆိုရင်ဆရာရဲ့တမိုင်းမှတ်တိုင်တွေလို့ပြောလို့ရတဲ့အထင်အမှတ်တွေပဲဖြစ်ပါရဲ့ရှင်။ပြည်သူတွေအတွက်မြမရိုရာရဲ့ခြေမှုကိုပြည်ပြင်းအောင်ဖော်ထုတ်ပေးပြီးတော့အမှုပညာတာဝန်တွေကိုကြားရကဏ္ဍကနေတာဝန်ကျေခဲ့တဲ့သူလည်းဖြစ်ပါတယ်။1964ခုနှစ်မှာတော့ဂီတသဘင်ကောင်စီပန်တရာပညာရှင်များအဖွဲ့ရဲ့ဘဟုအမှုဆောင်တာဝန်ကိုထမ်းဆောင်ခဲ့ပါတယ်။1968ခုနှစ်ကျတော့ဂီတကောင်စီဘဟုအမှုဆောင်ဖြစ်3နှစ်တာဝန်ထမ်းခဲ့ပါသေးရဲ့ရှင်။စိုင်းပညာရှင်များအဖွဲ့နဲ့နိုင်ငံတော်ပွဲစည်းတွေမှာလည်းပါဝင်တိကျပေးခဲ့ရပါသေးရဲ့။ဆရာဟာတရောပညာရပ်ကိုလည်းဆရာကြီးဦးစံတင်စီကနေသင်ယူခဲ့ပါရဲ့ရှင်။ဒါတွေအပြင်ဇာတိမျိုးရောက်တိုင်းလည်းဆရာကြီးဦးရန်လင်းဝါသနာရှင်စီမှာတချင်းကြီးတချင်းကန်တွေကိုပြဆောင်နဲ့တခါတင်တိုင်းလေးဘုံငါဘုံသင်ယူခဲ့ပါတယ်ဆရာကဆိုင်းဝိုင်းကြီးကိုစန္ဒယာအတိုင်းအသုံးချခြင်းခဲ့ပါတယ်ဒါပေမဲ့ဆိုင်းဝိုင်းမှာကပတ်လုံး21လုံးပဲရှိလို့ဂျားတန်ထဲဘုံမလွှဲကူပါဘူးလိုအပ်လို့တီးခြင်းလည်းပတ်စာအတူအလျှော်နဲ့ပဲတီးလို့ရပါတယ်ဒါကြောင့်ဆရာဟာ1958ခုနှစ်မှာရန်ကုန်ကိုပြန်လာပြီးကျေးမောင်းတွေကိုကိုယ်တိုင်ဂျားတန်ရှာတယ်ပြီးတော့မြမဆိုင်ဝိုင်းကိုစန္ဒယားလိုတီးနိုင်အောင်လှုပ်ဆောင်ခဲ့ပါတယ်။အမှုပညာအလုပ်ကိုလှုပ်တဲ့နေရာမှာဘလောက်ဆွဲလုံးလာကြည့်တယ်လဲဆိုရင်အိမ်အောင်ကြပြီးရတော့မှဇနီးသားသမီးတွေကိုခယူးမဆိုင်နိုင်တဲ့အထီးပါပဲ။ဆရာစိန်မိုတင်ရဲ့လက်ဆွမ်းပြအတီးတွေကိုတချင်းတော်တော်များများမှကြားနေရပါတယ်။ဆိုင်းလောကမှာတော့သူမတူအောင်ထူးချွန်တဲ့ပညာရှင်တဦးအဖြစ်ဒီနေ့အထီးကိုပဲပြည်သူတွေရဲ့အာရုံမှာဆွဲထင်ကြနေစေပဲဖြစ်ပါရှင်။နိုင်ငံကျော်ဆိုင်းဆရာကြီးစိန်မိုတင်ဟာ1964ခုနှစ်နိုဝင်ဘာလ23ရက်ဗုဒ္ဓဦးနေ့နေ့လယ်12နာရီအချိန်မှာအဆုတ်ကင်ဆာနဲ့ရန်ကုန်ပြည်သူစေယုံကြီးမှာကွယ်လွန်သွားခဲ့ရပါတယ်။ဆရာကွယ်လွန်ချိန်မှာတော့အသက်က58နှစ်ဖြစ်ပါရဲ့ရှင်။ဒီအစီအစဉ်ကနေနိုင်ငံကျော်ဆိုင်းဆရာကြီးစိန်မိုတင်ရဲ့ကိုရိုင်းတိခတ်ပြီးတည်ဆို့ထားတဲ့ရှင်းစာဆိုတဦးရဲ့ပြောတဲ့တဲ့ချင်းကိုအမတ်တရအနေနဲ့ဂုံပြူထုံးလင်းပြလိုက်ပါရရှင်။အဲ့ဒီလိုမြမလူရိယာရိုးရာယဉ်ကျေးမှုတွေကိုဖော်ထုတ်ပြီးတော့ဓာပြားထဲမှာထည့်သွင်းသွားတာကိုကျေးဇူးတင်လို့မဆုံးနိုင်ပါဘူးကိုသစ္စာ။ဟုတ်ကဲ့ဆိုင်းဆရာစိန်မိုတင်ခင်ဗျာ။ဆရာကြီးဦးစိန်ပေတာကမြမပီပီဆိုဟန်တီဟန်ကလေးတွေကို
Bada ye shu dong ga ni su pya twa da ga ro. Mingalar Byaw Nyunt ma de khmya. Toda sin mya di do khmya. Myule karamanda. Myule karamanda. Ya ma re re ku do re. Chang ji re. Oh, oh. Lay young a pew, she'll lose you take it, got it. Chow, oh, look at she went. She would it. Shelfa, look at it. Now get it, me all lying. She would. FM Bagan Dr. Shimya Shin, Tidabaye, Bagan Ganoe, and Topati Sisengo, Tinia Mawe, Kananawa Ome. Now the bedroom at in Sabi May, Kanaway and Lupin Ash and Zule, Samuel Abibao, Lupia Dying, Zoro of Femiganga, Salab Yamalame, Season New, Nasa Abizawa, no? Sapalui, Mama Piper, Lure, Sapalui, Jima Piper, Lure, Sapalui, Oh, Jima Piper, Lure. จ้องดอกกูเด้อไล่แม่เปียนจ้องดอกกูเด้อไล่แม่เปียนจ้องดอกกูเด้อไล่แม่เปียนเบซาเบนวาหมองเต็มโลดงเด้อเบซาอ้าหมองเต็มโลดงเด้อเบซาอ้อหมองเต็มโลดงเด้อ Mama Lee, you're Mama Lee, you're Mama Lee, you're a beautiful body, body, sweet, body, sweet, Sweet John, John.